အားလုံးဘေးကင်းကြရေးကြကြပါစေ။ဖြည့်ရှိပြီးသားပု္ပ္ပစာဆိုတဲ့ကောင်းစင်တော်ဟောပါမယ်။ဘာကြောင့်စိတ်ဆင်းရဲတယ်လဲ။အဖြေကတော့စိတ်ဆင်းရဲဖို့အကြောင်းကိုလှောက်ထားလို့ပေါ့။အတူနေတဲ့သူကကိုယ့်ဘုံမှာမကောင်းတဲ့အခါမှာဒီဝိကျွေးကိုကိုယ်ဘာကြောင့်ဆက်ပြီးတော့ခံနေရတယ်လဲ။အဲ့တော့ဒီဝိကျွေးကြီးဖြစ်နေအောင်ကိုကအဲ့ဒီဝိကျွေးအသက်ရှည်နေအောင်လို့နေထိုင်နေလို့ပေါ့။တသားတဲ့နေရာမှာကိုမပြသားလို့ပေါ့ပုံပွင့်လင်းလင်းရှိတဲ့နေရာမှာကိုပုံပွင့်လင်းလင်းမရှိလို့ပေါ့အဲ့ဒါအဖြေပဲနောက်ကိုဆုံးမတယ်ကိုဆုံးမပြန်မြဲသားသမီးတွေကမပြုတ်ပြင်ကြဘူးဒါဆိုလို့ရှိရင်ကိုဆုံးမတာလမ်းကြောင်းမှားနေလို့ပေါ့လမ်းကြောင်းမမှားရင်တော့မှငငယ်တုန်းကကိုပြိုးထောင်ခဲ့တာအလိုလိုက်မှုများသောပြိုးထောင်မှုနဲ့လုတ်ခဲ့လို့ပေါ့ကိုဘောမှာမိဘဘောမှာတိတက်မှုလောကကိုတိတက်မှုရှိအောင်လို့လေ့ကျင့်မှုမရှိကြလို့ပေါ့အဲ့ဒါအဖြေပဲအဲ့ဒီအဖြေကိုလက်မခံကြတာကိုယ့်ရဲ့အမားတွေကိုလက်မခံကြတာကိုယ့်အမားတွေကိုလက်ခံနိုင်တော့မှပြင်လို့ရတာဆင်းရဲမှုစိတ်ဆင်းရဲမှုပဲဖြစ်ဖြစ်ကိုယ်ဆင်းရဲမှုပဲဖြစ်ဖြစ်အရာအလုံးဟာဆုံးဖြတ်ချက်မှားတာတွေကြောင့်တော်တော်များများဖြစ်တယ်အဲ့ဒါမှာကိုယ်ဆုံးဖြတ်ချက်မှားသွားလို့ကိုယ့်အမားကိုကိုယ်ဝန်မခံကြဘူးအဲ့တော့စိတ်ဆင်းရဲမှုပေါင်းများစွာရဲ့အဖြေကတော့ကိုယ့်အမားကိုဝမခံခြင်းစိတ်ဆင်းရဲစေမဲ့အရာတွေကိုအာနာခြင်းတို့ငဲ့ကွက်ခြင်းတို့ဆိုတဲ့အရာတွေနဲ့ဆင်ကြေပေးပြီးတော့စိတ်ဆင်းရဲခွင့်ပေးခြင်းသူတော်ဘာကကိုယ့်ကိုစိတ်ဆင်းရဲအောင်လုပ်တာတွေကိုလုပ်ခွင့်ပေးနေခြင်းအဲ့ဒါဟာအကြောင်းတရားပဲဒါတွေကိုဖြတ်လိုက်မယ်သူတော်ဘာကကိုယ့်ကိုစိတ်ဆင်းရဲအောင်လုပ်လို့မရအောင်အခြေအနေတွေကိုကိုပြုပြင်လိုက်မယ်နောက်ကိုယ်မှာကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုမဖြစ်အောင်လို့ကိုယ့်ရဲ့ခံစားမှုဆိုတာကိုလည်းထည့်ထွက်ပြီးတော့စဉ်းစားမယ်လောကဝတ်တို့ဓမ္မဝတ်တို့ဆိုတဲ့အရာတွေကလည်းပဲဘောင်ကျော်မသွားအောင်ပြက်ပြက်သားသားတိတိကျကျရှောက်လန်းမယ်ပွင့်ပွင့်လင်းလင်းနေမယ်စသည်ဖြင့်ပေါ့ချွင်းချက်တွေတော့အများကြီးရှိတယ်ဒါပေမဲ့ဆိုလိုချင်တာကစိတ်ဆင်းရဲခြင်းကိုယ်ဆင်းရဲခြင်းဆိုတဲ့အရာတွေအားလုံးပါအကြောင်းရှိတယ်အဖြစ်ရှိတယ်အဲ့စိတ်ဆင်းရဲစေတဲ့ကိုဆင်းရဲစေတဲ့အရာတွေကိုကိုကိုယ်တိုင်လည်းသိတယ်သိသိနဲ့လုပ်နေတာအဲ့တော့ကိုဘာအားနေတာလဲကိုဘာမားတာလဲဆိုတဲ့အရာကိုကောင်းကောင်းမြင်တတ်ပြီဆိုလို့ရှိရင်စိတ်ဆင်းရဲခြင်းကလည်းလွတ်မြောက်တယ်ကိုဘာပြောလိုက်သင့်ပြီလဲကိုဘလို့ဆုံးဖြတ်လိုက်သင့်ပြီလဲဆိုတာတွေကိုသိသိနဲ့မလုပ်ဘဲနဲ့နေနေတဲ့အတွက်ကြောင့်ဆက်ပြီးတော့စိတ်ဆင်းရဲတာအဖြေကတော့ကိုအမားကိုကိုဝန်မခံလို့နောက်တစ်ခုပြုပြင်တင်တာကိုမပြုပြင်လို့နောက်ရရဲ့ဆုံးဖြတ်တင်တဲ့အရာတွေကိုရရဲ့မဆုံးဖြတ်လို့ဒါကြောင့်ကို့ထိုင်တဲ့ကို့ကံပဲစိတ်ဆင်းရဲကြရတာကို့ဆင်းရဲကြရတာလို့ရေပုံရပြောတာပါတရားသဘောအရဆိုရင်တော့အကြောင်းရှိရင်အကျိုးဖြစ်တယ်အကြောင်းတွေလုံမိလို့အကျိုးတွေဖြစ်နေတာပါအေးချမ်းကျင်တယ်ဆိုလို့ရှိရင်တော့အဲအကြောင်းတရားတွေကိုတတ်ရတယ်ဒါကြောင့်တရားနာသူကိုပေါင်းသူတော်ကောင်းတဲ့တကွာကဘာသူကဘာသားပေါင်းကို့ဘဝရဲ့ဖြစ်တည်မှုတိုင်းမှာအဖြေတွေကိုရှာတတ်ပြီးတော့အဖြေတွေ့လို့ရှိရင်အဲ့ဒီအဖြေအတိုင်းဖြေရှင်းနိုင်ပါစေလို့ဆုတောင်းပေးတယ်အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ